มิงลาบาตับปုံตะปုံเนี่ยโอ้ต้องพี่รอวิดีโอตะบုတ်บลูเลิกอ่ะมั้ยเลยสรเอาขึ้นไปมั้ยเสร็จพี่รอจิไปบาโอเคถ้าส่วนยินดีโลวิดีโอลงผู้ส่วนปฐมาซုံးลงออกมาก็เราก็โมบายโฟนน่ะมาไขมาสเตอร์ဆိုတော့แอปพลิเคชั่นရှိတာပို့လို့ပါတယ်အဲ့တော့ไขมาสเตอร์တွေကိုဝင်มาမယ်ခင်ဗျာဟုတ်ပြီ YouTube အဲ့ဒီလိုယူလိုက်တဲ့အခါမှာကိုကြိုက်ရတဲ့ချင်းကိုရှာမယ်ဆွဲမယ်ဆွဲမယ်ဆွဲမယ်ဘောလုံးကြော်ညာနေတာမဟုတ်ဘူးเนาะဆွဲမယ်အင်းတွေ့ပြီဒီမှာဟုတ်ပြီခင်ဗျာအဲ့တော့ဒီတဲ့ချင်းကိုတုံ၃မှာဖြစ်တဲ့အတွက်ကြောင့်မလို့အပေါင်းလက္ခဏာလေးကိုနှိပ်လိုက်โอเคဒီမှာမူချမ်းနေတော့ရောက်လာပြီဒါဆိုရင်ခုနကလိုပဲညာဘက်မှာရှိတဲ့အမှန်ချစ်ခလုတ်လေးကိုနှိပ်မယ် ပြီးရောရှင်နေရာကိုရွှေ့ယူရမယ်တချင်းကိုထောက်လိုက်ထောက်ပြီးဖိခါလိုက်ပြီးရင်ဒီဘက်ကလေးကိုဆွဲယူလိုက်ဟမ်ဟုတ်ပြီအဲ့ဒီနောက်ပြီးတဲ့အခါမှာကြာရင်တချင်းနဲ့ညီအောင်ဓာတ်ပုံကိုဆွဆန့်အဲ့တော့ဓာတ်ပုံလေးကိုထောက်မယ်ပြီးတော့ကိုလိုစလောင်းလေးဆွဆန့်ပါဆွဆန့်โอเคဆွဆန့်မယ်ဆွဆန့်ဒီနည်းနဲ့ကြောကြောဖြစ်သွားပြီဆွဆန့်မယ် ကိုလိုတော့ဆွဆန်လို့ရတယ်။ဒီမတန်လွယ်တယ်။လိုက်လာကြည့်ပါ။အဲကိုကဒီလောက်လေးမှတင်းကျင်တယ်။โอเคအဲလိုလေးတင်းကျင်တယ်။ရပြီ။အဲ့လိုမျိုးပြီးသွားပြီ။ကိုကြိုက်တာအားလုံးပြီးသွားပြီဆိုလို့ရှင်ဘာလုပ်ရမလဲဆိုရင်ဒီမှာအမှန်ကျင်လေးကိုထောက်လိုက်။အင်းဟုတ်ပြီဗျာ။အဲ့လိုပြီးတဲ့အခါမျိုးမှာဒီဟာကိုရှေ့ဆုံးတင်းများလေးကိုထောက်ပြန်ထွက်။အင်း အဆမ်ပလီကြီးဒါလုံးဝဘေးစစ်ပဲအခြေခံလေးအခြေခံကြတယ်တော့မပိုင်လည်းမဖြစ်ဘူးဒီလိုမျိုးအပိုင်းကြီးကဗီဒီယိုအက်ဒီတင်ပါလေအဲ့တော့ကြောင့်မျိုးအဲ့ဒါကိုအဲ့ဒါဗီဒီယိုမှာနောက်ခံလေးတွေနည်းနည်းပါနေတာတော့ဟိုထိမ့်ပြီးတော့ကြည့်ပေးပါနော်โอเคအဲ့တော့ဒီမှာလုံးဝဘေးစစ်ဖြစ်တဲ့အတွက်ကြောင့်ဒီမှာဘာလေယာမှကျွန်တော်မထည့်ဘူးယူယူ လွယ်ဆုံးနဲ့လောက်ဖို့အတွက်ကပြောထားတာဟာပေါ့နော်အားလုံးပြီးသွားပြီဆိုလို့ရှိရင်ဒီကောင်ကိုexport လုပ်ရမယ်ဓာတ်ပုံအချောပေါ့နော်အမစော်ရီဗီဒီယိုအချောပေါ့နော်အလုံးကိုလိုချင်တဲ့ဗီဒီယိုမျိုးဖြစ်ဖို့အတွက်ဆိုလို့ရှိရင်သူ့ကိုဘာလေးကိုနှိပ်ရမလဲဆိုဘယ်ဘက်ရဲ့ဒီမှာရှယ်ဆိုတဲ့ခလုတ်မျိုးလေးကိုနှိပ်လိုက်အင်းအဲ့ဒီမှာကြာလို့ရှိရင်ဒီမှာဒါလေးကမကဘာဘာအနည်းအများဒါလေး
about 87 megabyte. Good. I don't know. She did. That's all. It's me. Okay. Madame, I did load it a car. You ma. The char application to Kugu Tona, phone bureau, the moon, the Kugu something. Ellie had Kugu Maloa. The exporting took the address. Hago was the last name. Pieces. That's all in general. Fine side, the cool yabby. Okay, Tima Belegi Lime. Tima, I may believe you tell me. Okay.
Okay. ကျွန်တော်တို့ video editing ပညာကလူငယ်တွေအရင်နဲ့လေတက်ထားတဲ့အထက်မှာရှိတယ်ဒါကတော့လုံးဝ basic ပါအခုကျွန်တော်ရှင်းပြပေးတာကျွန်တော်အတန်ရှင်းရှင်းလင်းလင်းလေးဖြစ်အောင်ပြပြတော်တော်လေးဖြစ်အောင်ပြောပြပေးတယ်တိလာနောက်ထပ် video တွေကျွန်တော်လုပ်အောင်မယ်အဲ့ဒီ video တွေမှာကြာရင်လဲကျွန်တော်တိတိကျကျရှင်းပြပေးမယ်ကျွန်တော် channel ကိုတော့အနီအောင် subscribe လေးကိုနှိပ်ပြီးတော့စင်ရင်သွင်းလိုက်ပါနော်ဒါမှနောက်ကျွန်တော်နောက်တင်တဲ့ video တွေကြာလို့ရှင်ကြည့်လို့ရမှာဆိုတော့ thank you ကျေးဇူးတင်ပါတယ်ခင်ဗျာ